သမရာကြီးရဲ့မိန်းကုံးအန္တရာလုံးဝကြိုးဆိုတဲ့ထောက်ခံတယ်ဒါကလည်းဒီအခရိလိုက်စားမှုကဗမာတပြည်လုံးမှာတနိုင်ငံလုံးမှာအောက်ခြေကနေပြီးတော့အကုန်လုံးအစင်းစင်တိုင်းမှာအခရိတွေလိုက်စားနေကြတာတွေ့ရတယ်အဲ့တော့ဒါတွေကဒီအခရိလိုက်စားမှုကိုအများဆုံးဖြစ်ရှင်းနိုင်အောင်လုပ်မယ်ဆိုရင်တော့ဒါတိုင်းပြည်အတွက်အမတန်မှလိုအပ်ချက်တစ်ခုဖြစ်တယ်ဒါလုပ်ဖို့လည်းအများဆုံးလုပ်ဖို့လိုအပ်တယ်လို့အန်ဒီကပြောခြင်းပါဘာဖြစ်လို့လဲဆိုတော့ငွေပေးနိုင်တဲ့လူကတော့သူတို့ရဲ့ဆန္ဒတွေသူတို့ကပြည့်မြောက်တယ်ငွေမပေးနိုင်တဲ့စည်းရင်းသားတွေကြတော့သူတို့ဆန္ဒတွေကတစ်ခါမှဘာမှမဖြစ်လာနိုင်ဘူးသူတို့ဖြစ်ချင်တာတွေကိုငွေမပေးနိုင်တော့ဘာအကြောင်းကပဲဖြစ်ဖြစ်အမှုအကြောင်းကလည်းပဲဖြစ်ဖြစ်ဟာအလုပ်တစ်ခုကိုပဲရှင်ပြီးတော့ပဲလုပ်မယ်ဆိုရင်ပဲဖြစ်ဖြစ်ငွေရှိတဲ့လူကသာလေအတာနေပြီးတော့ငွေမရှိတဲ့စည်းရဲတဲ့အခြေခံလူတန်းစားတွေဟာအကူရမယ်ဖြစ်နေတယ်လို့အန္တရာတော့ဒီလိုပဲမြင်တယ်ချမ်းသာတဲ့လူတွေအတွက်တော့ခွေတွေကသူတို့ရဲ့လက်ကမ်းမှာရှိတယ်စည်းရဲတဲ့လူငွေမပေးနိုင်တဲ့လူဟာသူတို့ဘာမဲ့အလုတ်ကင်နေနဲ့အခွင့်လန်းနေနဲ့ဟာအမတန်မှဝေးကွာလွန်းတယ်လို့အန္တရာလိုပဲထင်မြင်ပါတယ်ခွေ